ိုင်ငံတကာပညာရေးခွင့်လန်းနေရှာအောင်ပြင်ဆင်ပေးနိုင်ပါတယ်။ Dulwich College ကျောင်းသားကျောင်းသူတွေဟာနိုင်ငံတကာတက္ကသိုလ်တွေမှာဝင်ရောက်ပညာသင်ခွင့်ရတဲ့မှတ်တမ်းတွေများစွာရှိပါတယ်။ဒီနေ့ဇွန်လ17ရက်နေ့မှာဗဟိုဘဏ်ကနိုင်ငံသားငွေလဲနှုန်းကို American Dollar 1364 ကျပ်အထိတိုးမြင့်သတ်မှတ်ခဲ့ပြီးတဲ့နောက်ပြည်ပဈေးကွက်မှာ Dollar ကို1361ကျပ်ဝင်းကျင်နဲ့အယောင်းဝယ်ဖြစ်နေတယ်လို့ဈေးကွက်အတွင်းကနေသိရပါတယ်။ဗဟိုဘဏ်ကပြီးခဲ့တဲ့ဇွန်လ28ရက်နေ့မှာ American Dollar ကို1361ကျပ်ကနေဇွန်လ29ရက်နေ့မှာ1362ကျပ်ကိုတိုးမြင့်ခဲ့တာဖြစ်ပါတယ်။ဇွန်လ10ရက်နေ့အထိ Dollar ကို1362ကျပ်သတ်မှတ်ထားရကနေဒီကနေ့ဇွန်လ17ရက်နေ့မှာတော့အမြင့်ဆုံးအနေနဲ့ American Dollar ကို1364ကျပ်အထိတိုးမြင့်သတ်မှတ်လိုက်ပြီးပြင်ပဈေးကွက်မှာလည်း Dollar ကို1362ကျပ်ဝင်းကျင်အထိမြင့်တက်ခဲ့တာဖြစ်ပါတယ်။လက်ရှိပြင်ပဈေးကွက်မှာတော့အယောင်းဝယ်အေးနေပြီးဗဟိုဘဏ်ကဆက်တင်ထားတဲ့အတွက်ဈေးမကျနိုင်သေးဘူးလို့ဒေါ်လာယောင်းဝယ်သူဦးကျော်ထွန်းမင်းကပြောပါတယ်။အဲအဲ့လိုပဲဟောတာမျိုးအယောင်းဝယ်ကဒီနေ့နေ့လိုလိုလိုနည်းနည်းလိုလိုဝယ်လို့အဲဒီချောင်းတက်တာနည်းနည်းတောက်ဝယ်ရတာပါပဲ။အာအစားပဲဒီနေ့နိုင်ငံတော်ကဆောက်ပါတယ်လေ။အဲ့တော့ဆောက်ပါတယ်ဆိုတော့သူကစိတ်ကောင်းတော့လိုအောင်ကြနိုင်တယ်။ဒါနဲ့အဖန်ကြီးကဖန်တာကြီးတယ်လေ။ပြင်ပဈေးကွက်မှာလည်းဒီလလာဇန်ပိုင်းမှာ American Dollar ကို1356ကျပ်ကနေ1359ကျပ်အတွင်းအယောင်းဝယ်ဖြစ်နေပြီးဇက်တိုက်မြင့်တက်နေတာဖြစ်ပါတယ်။နိုင်ငံသားငွေလဲနှုန်းဟာပြင်ပဈေးကွက်မှာတော့ American Dollar ကို1368ကျပ်နဲ့ဇွန်လ10ရက်နေ့ကအမြင့်ဆုံးဖြစ်ခဲ့ပြီးဇွန်လ10ရက်နေ့မှာတော့1348ကျပ်နဲ့အနည်းဆုံးဈေးဖြစ်ခဲ့ပါတယ်။ဇွန်လ17ရက်နေ့ဒီကနေ့ညနေပိုင်းမှာတော့ပြင်ပဈေးကွက်မှာ American Dollar ကို1360ကျပ်တယူရိုကို1550ကျပ်စင်ကာပူဒေါ်လာကို989ကျပ်နဲ့အယောင်းဝယ်ဖြစ်နေပါတယ်